မင်္ဂလာပါကျွန်တော်များပုံနဲ့တော်ပြီးရင်ဆာရန်နိုင်ထွန်းရန်ကုန်မြို့တော်မှာဇာတ်တံပြီးနေမဲ့အပရိသတ်ဓမ္မရှင်ခဏရသာသမားအလုံးကိုစိတ်နှပြကြမ်းမထားတာပါစေကြောင့်ဥစ္စာတနာမနှုတ်ခွန်းဆက်တာအပ်ပါတယ်အခုစာတင်ပြဆွေးနွေးဟောပြောပြန်နိုင်တွင်ပြသတဲ့အင်းနိုင်ရတော့အခုလာမဲ့နေယုံလားပြိနေမဟာတမယအခါတော်နေ့နတ်စနေတရနေ့21ရက်6လပိုင်းဇွန်လ2024မြန်မာတက္ကသိုလ်1386ခုနှစ်နေုံလားပြည့်နေ့တောက်ကြနေ့မိမိတို့နေအိမ်၌ကံပွင့်လပ်ပွင့်လုပ်ငန်းကိုင်ကစီးပွားလက်လာပါများအတွက်တလားမှတရသောလားပြည့်မှမိမိရှာဖွေလောက်ကနေသောလုပ်ငန်းကိုင်တို့မှကံပွင့်လပ်ပွင့်မိမိတို့နေအိမ်မှဆောင်ရွက်စင်မှဖို့ဇာတ်အနေနဲ့ရည်ရအောင်လို့တစ်ခုတင်ပြပေးပါပါမယ်ဇာယတီလိုက်လေးကိုတွင်ပြင်ကြည့်ရှုသူများအားလုံးလိုင်းရင်ရှက်ပေးပါလို့ဇာအနေနဲ့ထုံမြတ်တာရက်ခံပါရစေနော်ဒါတော့လိန်မော်ရီတစ်ခွတ်လိန်မော်ရီတစ်ခွတ်ဒါကသွားတိုက်စေးနော်သွားတိုက်စေးလက်မန်းပြားလေးမှာသွားတိုက်စေးတစ်ခုလိန်မော်ရီတစ်ခွတ်ဒါကတော့ကိတ်ချောက်ကိတ်မုတ်နော်ကိတ်ချောက်ဒီပေါ့နော်ကိတ်ချောက်ဒီကိတ်ချောက်ကိုတပတ်ခံပေါ့နော်တင်ပေးပါမုံကျွတ်ကြမုံကျုတ်เนาะမုံကျုတ်တော့ကိတ်ချောက်တော့เนาะတထုပ်ပေါ့เนาะဇာရည်ဖွင့်ဖောက်ပြီးတော့ဗကန်ဓာလေးနဲ့ကတ်လူလုံးလာရပါတယ်ခင်ဗျလိန်မော်ရည်ဖန်ခွက်နဲ့ဖက်လူလို plastic ဖက်နဲ့ဖက်ကတ်ကတ်ပေါ့เนาะရတယ်လုံငယ်ဝတ်ထုံရတော့1100ကျက်ဇာရည်3500ထဲလူလို့ရလာရပါတယ်စက်တမီနဲ့1100ကျက်ထဲလူပေးထားပါတယ်เนาะလိန်ယုံလားပြိနေဇာရည်ဘယ်ချိန်နေများကတ်လူပူဆော်လို့ရနိုင်မလဲเนาะမနက်6နာရီနဲ့မနက်ကုန်းနာအတွက်ကတ်လို့ပူဆော်ပေးပေးပါเนาะတချို့မအားမလဲလို့ရှိရင်ညနေ6နာရီနဲ့9နာရီ6နာပြတ်မောက်ကကတ်လို့ပါတော်ဝင်တို့ဝတ္တရားတို့စေယုံစေကံဇေယောင်ဇေဝမအားမလဲဖြစ်ခိုင်ရင်ညနေရတော့ရအောင်ကတ်လို့ပူဆော်ပေးပေးမှာเนาะလိန်မော်ရေတစ်ခွက်เนาะပါတိုက်စေတစ်ခုเนาะမုံကျော့တစ်ထုပ်မုံကျော့ကိုတနည်းအားဖြင့်ဖလားလေးတို့ကျေပကံတို့နဲ့လည်းကတ်လို့ပူဇော်ပေးပေးလို့ရပါတယ်အထုံလုံးနဲ့ကတ်လို့လို့ရတယ်သွားတိုက်စမြည်သည့်ဒစိအမျိုးစမဆုံးကြပါလေသွားတိုက်စေတခုနဲ့မိမိတို့ယုံကြည်ရာကုန်တော်ကာထာတို့ရုပ်ဖက်သက်ဆက်ကတ်လို့ခြင်းသို့မဟုတ်မဟာတမယအခါတော်နေ့မှာမဟာတမယတုတ်3ခေါက်5ခေါက်ရုပ်ဖက်သက်ဆက်ကတ်လို့ခြင်းကုန်တော်ကာထာတို့ပွားများဆုတောင်းမြတ်တာဖို့ပေးကတ်လို့ခြင်းဖြင့်မိမိတို့နေအိမ်၌တဏှာဖြင့်မကောင်းသောဘီဆိုရန်ဆိုအန္တရေအတိုက်အခအနောက်ရှက်အဟံတားများကင်းစင်ဝေပါမယ်ယုံကြည်တောင့်ဝတ်လေးနှစာဖြင့်ကတ်လို့ပူဆောင်မယ်လားပြိနေတညာလုံးတညာတာလားတာတော့တရက်တာလားပြိတော့တနေ့တော့လားပြိနေမှာမပြတ်မကွက်ကတ်လို့ပူဆောင်ထားပြီးတော့လားပြိကျော်တရက်နေ့အင်္ဂလိပ်လို6လပိုင်း22ရက်နေ့စနေနေ့ကြာရင်လားပြိကျော်တရက်စနေနေ့နနသွားတိုက်နနတဲ့ပေါ်လာတဆင်ပြီးရင်ဘုရားရှိခိုးကြောပြီးရှိခိုးကြောပြီးတော့ဆုံးပါဟုတ်ပြီစာဆုံးပင်ဘလို့လူရမလဲမရှိရှင်ရနှမ်းပါသူတော်၎င်းတဏှာဖြစ်ဖာတိလားရှင်ဆရာလေးတော်၎င်းတန်ခါဟန်တို့တော်၎င်းကတ်လူပူဆော်ပြီးလို့ရပါတယ်စာလိန်မော်ရရောတဏှာဖြစ်လူကြီးမိပါတို့တောက်သုံးချက်တော်၎င်းတဏှာဖြစ်ဘူးနဲ့ထဲပြီးတော့ဆုံးချင်းတော်၎င်းနော်တင်းလျော့တော်ပေးခန့်ဆုံးချက်လူတန်းလို့ရပါတယ်နော်ယုံယုံကြည်ကြည်ကတ်လို့ပူဆော်ပေးပေးပါငွေသက်ပြ1100ကျပ်သွားတိုက်စေးကတပူနော်မုံကျုတ်ကတထုပ်ယုံယုံကြည်ကြည်ကတ်လို့ပူဆော်ပေးပေးပါဤကဲ့သို့ကတ်လို့ချင်းအဖြစ်လက်ပွင့်မဲ့ဆန်းပွင့်မဲ့ကံပွင့်မဲ့ဒီလားပြိခနဲ့နောက်လာမဲ့လားပြိမတိုက်ခဲကလတလအတော်အတွက်မှာလုပ်ငန်းကိုင်ငန်းစီးပွားရေးငွေရေးကြည်ရေးကိစ္စရက်တွေနဲ့အောင်းမြင့်မဲ့တလားမတရက်လားပြိမှာမိမိတို့နေအိမ်မှာကံပွင့်လပ်ပွင့်လုပ်ငန်းကိုင်ငန်းစီးပွားလှလှပဥစ္စာတနာပေါ်ကျွယ်ဝလုပ်ငန်းစီးပွားတို့တင်းတင်းရွာအောင်မြင်စေခြင်းအတွက်ယုံယုံကြည်ကြည်ကတ်လို့ပူဇော်ပေးပေးပါ